ခန့်ပိုင်မတီယုံဟာရင်ဖြူဖြူထွေးတို့မင်္ဂလာဆောင်တော့မယ်ဆိုတဲ့အကြောင်းပါเนาะအဲပွဲတစ်ပွဲမှာအောင်ခန့်ပိုင်နဲ့ဖြူထွေးနဲ့အတူတူဆိုရတယ်ဆိုရတဲ့အချိန်မှာမတီယုံဟာရီကဖြူထွေးကိုစတင်စိတ်ဝင်စားပြီးတော့အဲသူတို့နှစ်ယောက်စကားတွေပြောပြခဲ့တယ်ပွဲနာရက်မှာလည်းကျွန်တော်ရန်ကုန်မှာဒိတ်ကြတယ်ပေါ့အဲနှစ်ယောက်တွေ့ပြီးတော့ရင်ဖွင့်တယ်တယောက်တော့အကြိုက်ရှင်းလဲတူတယ်ไอเดียတွေလဲတူတဲ့အတွက်ဒီနှစ်ယောက်မကြခင်မှာမင်္ဂလာဆောင်တော့မယ်တဲ့အဲ့ဒီမင်္ဂလာသတင်းကလည်းဝဝကွဲပါအမှန်မဟုတ်ပါဘူးကျွန်တော်နဲ့ဖြူတွေနဲ့ကလေကြီးစားလည်းမဟုတ်ဘူးချစ်သူလည်းမဟုတ်အဲအဲ့ဒါသူတို့ကတကယ်ကိုကျွန်တော်နှစ်ယောက်ကမကြခင်မှာလက်ထပ်တော့မဲ့ပုံစံပေါ့ကျွန်တော်ကလည်းကျွန်တော်ပုံစံနဲ့ပြင်ဆင်ထားတယ်ဖြူတွေကလည်းဟိုကသူတို့သမီးဝတ်စုံတွေကဝတ်ပြီးွားနှစ်ယောက်ကမကြခင်မင်္ဂလာဆောင်တော့မှအဲ့လိုချင်တယ်ဟုတ်ကဲ့လက်ရှိကသူတို့ကဖြူတွေနဲ့အောင်ခတ်ပိုင်တော်တော်အာရုံကျနေတဲ့ဒီနေရာလဲရှေ့မှာအဲ့လိုပေါ့ထိုးတာထိုးတာဟိုးရင်တော့ဆိုလဲအာမတီယုံဟာကြီးရဲ့ပေါက်ချက်ကဆိုင်းဆိုင်းခန့်လိုက်တော့သူ့ကိုမမှီတော့ဘူးလို့အဲ့လိုတွေပြောတာပေါ့နော်ဆိုင်းဆိုင်းခန့်လိုက်တော့မှအောင်ခန့်ပိုင်ကိုမမှီတော့ဘူးအဲ့လိုမျိုးတဲ့ဒီထိုးတာတွေလဲရှေ့မှာအများကြီးရှိတယ်ပေါ့ဒါတင်ပေးတဲ့မီဒီယာတွေလဲကျွန်တော်ကျေးဇူးတင်တယ်ဘာလို့လဲဆိုတော့အောင်ခန့်ပိုင်ဆိုတဲ့နာမည်ပါတဲ့အတွက်ကျေးဇူးတင်တယ်ဒါပေမဲ့တချို့အမျိုးတွေကအထင်လွဲနေမှာဆိုလို့တချို့စကားတွေကကျွန်တော်ကိုယ်တိုင်ပြောတာမဟုတ်ဘူးသူတို့မှသူတို့တင်တာအခုမကြခင်ကလည်းအောင်ခန့်ပိုင်မတီယုံဟာကြီးနဲ့ဖြူဖြူထွေးတို့မင်္ဂလာဆောင်တော့မယ်ဆိုတဲ့အကြောင်းပါနော်အဲပွဲတစ်ပွဲမှာအောင်ခန့်ပိုင်နဲ့ဖြူထွေးနဲ့အတူတူဆိုရတယ်ဆိုရတဲ့အချိန်မှာမတီယုံဟာကြီးကဖြူထွေးကိုစတင်စိတ်ဝင်စားပြီးတော့အဲသူတို့နှစ်ယောက်စကားတွေပြောပြခဲ့တယ်ပွဲနာရက်မှာလည်းကျွန်တော်ရန်ကုန်မှာဒိတ်ကြတယ်ပေါ့အဲနှစ်ယောက်တွေ့ပြီးတော့ရင်ဖွင့်တယ်တယောက်တော့အကြိုက်ရှင်းလဲတူတယ်ไอเดียတွေလည်းတူတဲ့အတွက်ဒီနှစ်ယောက်မကြခင်မှာမင်္ဂလာဆောင်တော့မယ်အဲ့ဒီမင်္ဂလာသတင်းကလည်းဝဝကွဲပါပဲဟုတ်ကဲ့ဝဝကွဲဖြစ်တော့မယ်ဆိုတဲ့အကြောင်းပါအဲ့ဒါတချို့မီဒီယာတွေကတင်တာလားအဲ့ဒါလည်းရှင်းပြရသေးတယ်ဟုတ်ကဲ့အမှန်မဟုတ်ပါဘူးကျွန်တော်နဲ့ဖြူထွေးနဲ့ကလေကြီးစားလည်းမဟုတ်ဘူးချစ်သူလည်းမဟုတ်အဲအဲ့ဒါသူတို့ကတကယ်ကိုကျွန်တော်တို့နှစ်ယောက်ကမကြခင်မှာလက်ထပ်တော့မဲ့ပုံစံပေါ့ကျွန်တော်ကလည်းကျွန်တော်ပုံစံနဲ့ပြင်ဆင်ထားတယ်ဖြူထွေးကလည်းဟိုကသူတို့သမီးဝတ်စုံတွေကဝတ်ပြီးွားနှစ်ယောက်ကမကြခင်မင်္ဂလာဆောင်တော့မှအဲ့လိုချင်တယ်ဟုတ်ကဲ့ဖြူထွေးနဲ့ဒီမတီယုံဟာကြီးအောင်ခန့်ပိုင်နဲ့ပေါ့နော်သူကတော့တစ်ချိန်ရဆယ်လီဘရီဖြူထွေးနဲ့လက်ရှိဆယ်လီဘရီအောင်ခန့်ပိုင်တို့မကြခင်မှာမင်္ဂလာဆောင်တော့မဲ့တဲ့ရင်ကအဲ့ဒါတဲ့အမားကြီးပါလို့เนาะကျွန်တော်လည်းသူနဲ့မင်္ဂလာဆောင်မယ်ဆိုတဲ့တဲ့ရင်တဲ့ရင်အမားကြီးနောက်တစ်ခုထပ်လာတာပါလဲဆိုတော့အဲညီမငယ်လေးဖြူထွေးကိုလေကော်ဖိုးချစ်ကပွဲမင်းပိတ်လိုက်တယ်ဆိုတာအဲ့ဒါလည်းမဟုတ်ဘူးအဲ့တခါလက်ရှိကတို့ကဖြူဖြူထွေးနဲ့အောင်ခန့်ပိုင်တော်တော်အာယုံကြနေအောင်ခန့်ပိုင်ကိုတဲ့အခုမနောကเนาะကိုမနောပေါ့เนาะကျွန်တော်ကလေးသားသဖြင့်ကိုမနောကာတော့ထားပါတယ်ကျွန်တော်လည်းမြို့ပညာတပါအားဖြင့်အဲဆိုတော့ကိုမနောကနေပြီးတော့အောင်ခန့်ပိုင်ကိုနာမည်ကြီးအမှုပညာရှင်ရဲ့နာမည်ဒီသုံးလို့တရားဆွဲတော့မယ်ဆိုတဲ့အကြောင်းအဲ့ဒါလည်းတဲ့ရင်အမားကြီးပဲကျွန်တော်တို့ကိုမနောเนี่ยချစ်ခင်ပြီးသားရင်းနေပြီးသားကျွန်တော်တို့အပြန်လှန်လေးစားပြီးသားတချို့တို့ကျွန်တော်ပြောတဲ့ဟာကလေဟိုကျွန်တော်စိုင်းစရာဆရာလင်းတိုင်ညွန်ပြောသူမြမလူပေါင်းအဖွဲ့စီမှာတကူကတချို့ကအဲ့ဒီအမှန်နဲ့ကြွားဝါခြင်းတော့မကွဲဘူးဖြစ်နေခါကြကျွန်တော်ကျွန်တော်အမှန်တရားပြောတယ်ကျွန်တော်ဒီသချင်းတွေဆိုတာရလာတဲ့အင်ကန်းတွေအမှုပညာရတဲ့အင်ကန်းတွေကျွန်တော်ရွှေလုတ်တယ်မြေလုတ်တယ်အခုမကြခင်ကကားဝယ်ပါမတီးဘူးဟာရေဆိုတော့ကျွန်တော်ကားဝယ်လိုက်အဲ့ဒါတွေကျွန်တော်တင်ပြတာတချို့အဲ့ဒါကြွားတယ်လို့ထင်တာမဟုတ်ကျွန်တော်ကြွားနေတာမဟုတ်ဘူးဒါဒီကျွန်တော်ရဲ့ဒီအနည်းဆက်ဆုံးကျွန်တော်တင်ပြပြောချင်တာတော့ဒီအမှုပညာကိုတချို့ကဒီစီးပွားရေးအလုပ်လောက်အထင်မကြီးဘူးစီးပွားရေးလုပ်ငန်းရှင်တချို့နဲ့လည်းကျွန်တော်ရင်းနှီးနှီးပေါင်းကြည့်တယ်အဲ့အဆိုတော်ကအမှုပညာရှင်ဘယ်လောက်နာမည်ကြီးကြီးသူတို့စီးတဲ့ကားလောင်းမှာအဲ့အဆိုတော်အမှုပညာရှင်မစီးနိုင်ရင်တိတ်ထင်မကြီးခြင်းဘူးအဲ့တချို့စီးပွားရေးလုပ်ငန်းရှင်လည်းအဲ့လိုပွဲဆိုကနေ2ရက်အရန်ချစ်ပြတာပွဲဆိုပြီး2ရက်အရန်ချစ်ပြတာအဲ့ဒီပြီးွားရင်ပုံမှန်ပဲခက်ခွာခွာလေးနေွားကြတယ်အဲ့တော့မတီးအောင်ဟာကြီးကအိုင်ဒီယာတွေရလာဟာငါနိုင်ငံကျော်အဆိုတော်ဖြစ်ုံနဲ့မရတော့ဘူးเนาะအကယ်ဒမီများရှင်ပေါ့เนาะရုပ်ရှင်တဲ့ဗီဒီယိုတိရုပ်ဆောင်ဥလွင်မိုးပြောသလိုပဲဘာအလုပ်ပဲလုပ်လို့စီးပွားမဖြစ်ရင်မအောင်မြင်ဘူးဆိုတဲ့ဇာကမတီးအောင်ဟာကြီးကတော့ကြိုက်အဲ့ကြောင့်ကိုကတချင်းဆိုရင်းနဲ့စီးပွားဖြစ်အောင်ကျွန်တော်လုပ်တယ်ရွှေတွေစုတယ်မြေတွေစုတယ်အခုကားလဲဝယ်လိုက်တယ်ပေါ့เนาะအဲ့အဲ့ဒီဟာကိုကျွန်တော်တင်တာတို့ချောလဲကြွားပါတယ်လို့ထင်တယ်မဟုတ်ဘူးကျွန်တော်အလုပ်ကိုအထင်သေးမှာဆိုလို့ဒါကျွန်တော်အလုပ်ကိုအထင်သေးတာကျွန်တော်မကြိုက်ဘူးဘဒူးလောက်ကမှလည်းကျွန်တော်အထင်မသေးဘူးကျွန်တော်လောက်ကိုအထင်သေးအမြင်သေးနဲ့ပြောရင်ကျွန်တော်မကြိုက်ဘူးအဲဒီကကျွန်တော်ကီတာနေပေကမိတ်ဆွေတွေအတွက်လည်းကျွန်တော်ပြောတာကိုလောက်တဲ့လောက်ပေါ်မှာကိုတန်ဖို့ထားရမယ်ဟဲ့လားစောတော့ကကျွန်တော်ပြောသူသူများမကောင်းကြောင်းတော့မပြောရဘူးကို product ကောင်းကြောင်းတော့ကိုပြောရမှာဟဲ့လားဆရာလင်းတန်းညွှန်ပြောကို product ကောင်းကြောင်းမှကိုမပြောရင်ဘဒူးကအားပေးမှာလေဟဲ့လားကိုအကောင်မှ confidence မဖြစ်ရင်ဘဒူးကလာပြီးကိုကိုဂျုံချီမှာလေကျွန်တော်ရှေ့မှာလည်းဝက်ဝက်ကွဲပေါက်တယ်ဟဲ့လားမီဒီယာတွေနဲ့ interview တိုင်းပြူတိုင်းပေါက်ပါတယ်ဆိုတော့အခုဆိုလေမီဒီယာတွေနဲ့ view တဲ့ interview ကတန်း90ကျော်သွားပြီမတိယုံဟာကြီးလေရင်ကွင်းထဲသွားလဲတည်တယ်ကာဝင်းထဲသွားလဲတည်တယ်မြို့ထဲသွားလဲတည်တယ်35လမ်းသွားလဲတည်တယ်ကြေးလိုက်ကဲမြို့ပြဲမကွဲတော့ဘူးဟိုတော့ဗီဒီယိုကားတွေမှာကျွန်တော်ကြားကြားဘူးတယ်ဗျ interview တွေမှာကြားတာဟုတ်မဟုတ်တော့မသိဘူးဗီဒီယိုစကားတကားကိုလေအပေါ်ကားတို့အောက်ကားတို့ခွဲတယ်မတိယုံဟာကြီးတို့အောက်ကားတွေအပေါ်ကားတွေလာခွဲလို့မရဘူးအဲ့တချို့ကပြောတယ်မင်းအားတဲ့တော်ကမြန်မာတန်းအဆိုတော်တော်မှာဆိုပါမကြခင်ကဂျန်ရှင်ဆိုခွဲမှာဆိုတယ်
တကုံမြောက်ပိုင်းမှာဆိုတဲ့အခုလိုင်းတရားကျွန်တော်တို့မကြခင်မှာလဲဟာပေါ့ဆက်လေးရက်နေညမှာလဲကျွန်တော်တို့လိုင်းတရားအစင်းမြင့်เนาะအဲ Golden Land ဆိုတာအဲ့ဒီမှာလဲကျွန်တော်ဆိုမယ်တော်တယ်မျိုးတယ်မဟုတ်ဘူးနိုင်ငံကြားနိုင်ငံ20လောက်ရှိတယ်မသိဘူးဟာကြီးကိုကန်လန်တာလားနိုင်ငံကြားဘွဲတော့လုံးဝမဆိုသေးဘူးရှင်းမညီမငယ်လေးအေမီဇန်ပဲကြည့်เนาะဒီကိစ္စတွေကျွန်တော်နိုင်ငံကြားဘွဲမဆိုဘူးဆိုတာအေမီဇန်အဲ့ပြဿနာဖြစ်ပြီးမှပြောတာမဟုတ်ဘူးမဖြစ်ခင်เนี่ยကျွန်တော်လိုက်တွေဝင်ကြည့်သူ့ဒိတ်တဲ့ကျွန်တော်ဆောတယ်နိုင်ငံသားဘွားတွေမှာအချုပ်ရှင်းတွေရှိနေလို့နည်းနည်းဟွာပေါ့အချုပ်ရှင်းတွေရှိနေလို့မတီးရောဟာကြီးနိုင်ငံသားဘွားလုံးဝမဆိုဘူးပြည်တွင်းကတော့ဆိုလို့ရတဲ့နေရာအားလုံးဆိုပေးတယ်အနုပညာအနေနဲ့ပဲကျွန်တော်တင်ပြခွင့်ရတဲ့အတွက်ပျော်တယ်ကျွန်တော်တို့ဒီအနုပညာလောက်လာတာကခု18နှစ်ဗျာเนาะဂီတာတက်တန်း18နှစ်ဖြစ်လာပြီဆိုတော့အနုပညာအနေနဲ့ပဲကျွန်တော်တင်ပြစရာရှိတာတင်ပြတယ်ပေါ့အဲ့ဒီတင်ပြတာကိုလည်းခုမျိုးပြတွေရပါဟိုတီဆိုလာတယ်မျိုးပြတွေကပါကန်းလန်းလာတဲ့အတွက်စောတော့မတီယုံဟာကြီးဒီလက်တွေ့ပြတာကျွန်တော်ဒီတချို့ကပြောတယ်ရအောင်မင်းမြန်မာတန်ဆိုတော့တောမှာပဲဆိုမဟုတ်ဘူးတောလဲဆိုတယ်မြို့လဲဆိုတယ်အခုနိုင်ငံသားဘွဲကတော့ကိုယ်တိုင်မဆိုချင်လို့နိုင်ငံ20လောက်ကျွန်တော်ကန်းလန်းထားတယ်အဲ့ဒါလေးကျွန်တော်ပြောပြတာဟုတ်ကဲ့အခုမတီယုံဟာဆိုတဲ့နာမည်ပါလိုက်ရင်တရင်ကဝက်ဝက်ပွဲပေါက်တာဟုတ်လားအခုဆိုထူးထူးခြားခြားတရင်လူသားဆိုတာဟုတ်လားအောင်ကောင်းတရင်လူသားဖြစ်နေရနော်